미롱 전에 대마 빠도에 맹라 제가 상견회에 마 아마칸 타시데 상견회가 무시들하고 네바레로 뛰어와래 행고가 드린 빼보 타와래 크냐 자르마일라 고예니가 ဖြစ်ပါခဲ့ မင်္ဂလာဇေ မီလောင် ကျွမ်းမှုမှာ ဆိုင်ကပေါင်း 1600 ကျော် မီလောင် ကျွမ်းခဲ့ပြီး အဲ့ဒီ ဆိုင်ကန်းတွေတဲကမှ အမကန် ထားရှိတဲ့ ဆိုင်ကန်းတွေဟာ 900 ခန်းလောက်သာရှိတယ်လို့ အမကန် လုပ်ငန်း တာဝန်ရှိသူက ပြောဆိုလိုက်တာပါ အားလုံးပေါင်း 1600 ဆိုင် ဆိုပြီးတော့ ကျွန်တော်တို့ သိရပါကြ ပတ်တမ်းများပါလေ အဲ့မှာ ကျွန်တော် အမ ထားတာ ကျွန်တော်တို့ ဂျီမာ ထားတာလေ ရာခိုင်နှုန်း အတွက်ပဲ ဆိုရင် အရန် နဲ့တယ် တခြား ကုန်ပြီလိုက် ထားတာ တိတိလောက်တော့ ကြည့်ရင်ကျွန်တော်နဲတို့ထင်ပါကြအဲ့ဒါဘာကြောင့်နဲလဲဆိုတော့ဒီအာမခံသဘောထားကိုပြည်သူပြည်သူသားတွေကမတည်သေးတာပါပါခင်ဗျအခုလက်ရှိမှာဆိုင်ကပေါင်း 400 ကျော်ရှိနေတဲ့မင်္ဂလာဇီတဲ့မှာအာမခံထားရှိတဲ့ဆိုင်ကအရေတွေကမရှိသလောက်နဲ့ပနေရတာဟာလူတွေကဂျင်မီလောင်ကျမ်းမှုမဖြစ်နိုင်ပါဘူးဆိုတော့ပေါ်ဆောင်မှုအာမခံပတ်သက်တဲ့ဘူးသူရနေပါမှုတွေကြောင့်ဖြစ်တယ်လို့သုံးသပ်ပြောဆိုမှုတွေလည်းရှိပါတယ်။ဒီဒဇယ်လုံးနဲ့နှိုင်းရှင်တော့အရန်နေပါတယ်။အာမခံထားတာလည်းတော်တော်လေးကိုနေပါတယ်။အရန်နေတယ်လို့ပြောလို့ရတယ်။ကျမလည်းဟိုဒီဈေ
ဖို့တိစောက်နေရခြင်းဖြစ်ပါတယ်ဒီလိုပြန်လည်တိစောက်ဖို့ကြိုးစားနေခြင်းမှာယူရတဲ့ချင်းငွေတွေကြေလည်အောင်ပြန်ဆက်ပေးနေရတာကြောင့်အမကန်တရှိဖို့အခက်အခဲတွေရှိခဲ့တယ်လို့ပြောပါတယ်အလုပ်စိတ်ဝင်စားဘူးဆိုတော့ကျွန်တော်တို့ကပထမတစ်ခေါက်လဲမီးလောင်ပြီးသားဆိုတော့ပြန်ရုံးကန်နေရတဲ့အချိန်ချင်းငွေတွေပဲရှိခဲ့တယ်ဗျချင်းငွေတွေကလည်းကျွန်တော်တို့အခုမှပြန်ဆက်ပြီးကစားဆက်ပြီးကစားဒီလိုဖြစ်တော့ဘလို့သွားလောက်ကျွန်တော်ရနိုင်ငံတော်သမ္မတဦးသိန်းစင်ကတော့ဇန်နဝါရီလ17ရက်နေ့မနက်ပိုင်းဈေးသူဈေးကြိုင်တွေနဲ့တွေ့ဆုံခြင်းမှာယာယီဈေးကိုနိုင်ငံတော်ဈေးနဲ့တိစောက်ပေးသားဖို့နဲ့ပြောင်းရွှေ့ခြင်း၅သိန်းနဲ့10သိန်းကြားထောက်ပံ့ပေးသားမယ်လို့လည်းပြောဆိုသွားခဲ့ပါတယ်ဒါအပြင်ချင်းွေထုတ်ပေးဖို့ကိုလည်းပြောဆိုသွားခဲ့ပါမယ်။ဆိုင်ငန်းပိုင်ရှင်တွေကတော့အတိုးမဲ့ထုတ်ပေးဖို့မျှော်လင့်နေကြပါတယ်ခင်ဗျာ။ကျွန်တော်ဟိန်ကိုပါ